เนี่ยแล่นนี่บ่มาเจอเราอืมทีเดียวลุมราได้จ่าไปสรแล้วเนาะเอ๋เนาะเยวเลยเนี่ยดูเยวเลยไม่ซ่อนละไม่ไปละไปไม่ดูไอ้ที่มามีอ่ะเลยงาโซน่ามาจี้เนี่ยเนี่ยเลี้ยงมาแล้วติดไปมีเลยที่มีลงนี่ไอ้คลอดิพ่นจี้ดิล่ะเอ้พ่นจี้ดิเอ้ลงไม่เอาตุล่ะไม่เอาตุล่ะเป็นมีลงเลี้ยงว่ะที่เป็ดลงเลี้ยงว่ะอ่ะที่เป็ดลงเป็ดลงเจ้าโอ้เป็ดข้ามายောက်ในเฉยเนาะဟုတ်တယ်မင်းတို့ဟိုအပြင်ရောက်နေတဲ့ချိန်ဆယ်ဒီလုံးမို့ဟုတ်တယ်အဲ့လုံးငါလည်းစမ်းကြည့်ဦးမင်းကြီးရလဲအတော့မပြရလဲကြာပြီပဲပြောရတယ်တိလားဒီမှာက15တောင်ရှိနေပြီရောအင်းလူမနေတာရောဒီစံဆက်ကိုအသုံးမပြုတာရောဟုတ်တယ်ဆိုတော့ CCTV မှာပါတယ်မလား CCTV မှာပါတယ်ငါတို့လင်းသွားတွေ့လားမင်းလာတယ်လင်းသွားတာငါတို့လာလာတဲ့ချိန်မှာမလင်းတော့ဟုတ်လားဆိုတော့ငါ CCTV တစ်ချက်ပြန်သွားပြီးတော့ဒီမြို့ဟာတစ်ချက်စောင့်ကြည့်ကြတယ်သိလားအဲ့ဆိုရင်တို့တို့ဒီမှာဆက်ဆောင်ကြည့်လိုက်နော်ใช่เนาะเออตัดได้ตัดเออမင်းစားရေဝင်တော့မှာထူးခြားတယ်ဆိုလို့တောက်ဆက်ကြည့်နေကြရတယ်ဟုတ်ကဲ့ဆော့ဆော့ကိုရေဝင်နေနေဒီနားမှာရှိရမီးရအဲ့လိုမျိုးလင်းလာဖြတ်ခဏခဏလေးလင်းလာအဲ့လိုသူထွားသွားပြီးတကြည့်အဲ့နားမှာမီးလုံးနှလုံးတော့ရှိတယ်ကွာဒီလေဒါပေမဲ့သူကဒီဘက်လုံးဝလင်းတာတဲ့အဲ့ဘက်လုံးအခုတော့မှနည်းနည်းလင်းနေတယ်လို့ပြင်သေးတယ်မီးရဲ့ဂျီကနေတခြားတော့မီးရအောင်မီးလင်းလာတော့တွေ့လိုက်တယ်အဲ့ဘီနာတိုင်လေးမှာကလုတ်လေးရရှိရမီးကလုတ်လေးလေးအဲ့လေးကိုနှိမ့်ကြည့်ဖွင့်ကြည့်တည်တယ်ဒါပေမဲ့မလင်းဘူးကွာဒီလေအင်းဒီမှာလေ15နှစ်လောက်တောင်ရှိပြီဆိုတော့ဒီမီးတွေဘာတွေရလဲလေချက်ချင်းကြီးလို့လင်းမှုကောင်းမှုဆိုတော့မထင်ဘူးပေါ့ဒီလေ။ဟုတ်လားဒီဘက်ဒီဘက်ကမီးတယ်နော်။ဟုတ်တယ်အပေါ်ပေါ်ဘက်ချမ်းရလေ။အေးလင်းနေပြီဒီလေ။ဟုတ်လား။ခဏမိတုံမိတုံလင်းနေပုံတယ်လို့။ဟုတ်တယ်။အေးဟုတ်တယ်။လင်းလိုက်လင်းလိုက်မိလိုက်လင်းလိုက်မိလိုက်နေသလား။ဟုတ်။တရင်မီးလင်းတာမျိုးပုံပဲနဲ့လေ။ဟုတ်တယ်။အေးမင်းလေးနဲ့အာအာအာမိသွားလိုက်ဟုတ်ပြီတော့ဒီကမီးမရှိဘူးเนาะငါတို့15နှစ်လောက်ရှိပြီဆိုတော့မီးမရှိဘူးလေအေးဟုတ်တယ်15နှစ်လောက်ရှိပြီဆိုတော့မီးပဲလေရှိအောင်အေးလေဘယ်လိုလုပ်ပြီးတော့လင်းနေလဲမသိဘူးခုနကလည်းဟိုမီးလုံးတုံးလေအေးတော့ထူကြရပြန်အဲ့ဒါပဲကြည့်ကြပါတို့ကစပိုင်းဟိုဟာတွေပွဲတွေမလုပ်တဲ့ဆက်လက်တော့မသိပြန်ဟုတ်လားကျလာကြည့်ခါလေးအာဘောမှာခန့်ခန့်ရှိတယ်ကျွန်တော်မတော်ရတယ်ဟုတ်လားတော့ကြည့်လိုက်မယ်ဒီဘက်ကအခန်းတစ်ခုကဆက်ထားတဲ့ပုံစံမျိုးပဲသိလားอืมဟိုဘက်ဒီဘက်လိုပဲเนาะဒီမှာအလဲကောင်းမှာဒီမျိုးဟိုပြန်ပိတ်ပြီးတော့ဟိုဘက်နဲ့ဒီဘက်ကိုပြန်ချိတ်ထားရဲ့ပုံစံอืมဒီဘက်ကလည်းစတူဂန်လိုမျိုးပဲမှာပစ္စည်းရတော့တကားချက်တွေကိုတန်တယ်ကြီးပဲထိုင်နေတာ။အင်းဟုတ်တယ်။ဒီပုံကြီးကဆွမ်းတော့ငါတို့ဝေးရည်လှမ်းကြည့်တော့လေ။ဒူအသေးလောင်းတွေပဲထည့်ထားရတယ်ဘူးနော်။အဲ့လိုမျိုးထည့်ရတော့အင်းတကားတွေပုံထားတယ်။ဟုတ်တယ်တကားတွေ။ငါတို့ဟိုထဲမှာကျတော့အဲ့လိုပုံစံနဲ့မတူနော်။တို့ထိုင်နေတော့။ဒီမှာကဖွဲလူရတာနော်။ဟုတ်တယ်။ဖွဲလူရတယ်။ပွင့်လို့ရတဲ့ဘက်ကိုနေလားလိုလဲတော့ဖွဲအနုလို့ပဲခေါ်တာပေါ့ငါတို့ဖွဲလို့ပဲခေါ်อืมဆဘခွန်တော့တိတ်အတုံးလုံးမရှိဘူးပြောလေဟေးချက်လာကြပိုက်လေလားမွေးလားမွေးအယိုးစုတဲ့ဟုတ်တယ်မွေးယိုးစုကတ္တိယာနဲ့ကပ်ပြီး
ตีเนี่ยดิล่ะคุณน่ะเราจะได้ปูใหม่เนี่ยฮู้บ่ลิไอ้คุณน่ะจะโดดไปใส่ถ่ายแค่ไหนมาไอ้แต่ด่าได้มั้ยจองยูทูบด้วยได้ฮัลโหลเอ๊ะเอาเถอะนะเดี๋ยวดิมาแล้วกูยูทูบถัดด้วยอืมฮอดดิเราจะเอาดิมาคลาสสร้างจิไหลมั้ยเนาะအကောင်မလောင်နေတော့တတိချာနော်မင်းဆန်းအေးမမွေရွေးပါတွေ့ရဆိုတင်းချာไม่ใช่ทีนี้อาจารย์จ่ายกระโดดจ้ะโดดๆๆๆตบบ่เอ๊ะตบบ่ตบบ่เจ้าทีหน้ามาเราอเปิมีบายฉิอ่ะสรแล้วโทรปุ๊บจ่ายเราก็เสร็จเลยถ้าว่าลงเนาะเนี่ยลงเนาะดิโอเคครับโดนเนี่ยถั่วไปเก็บไปได้มั้ยเอ๊ะဒီမှာရှိရဲ့ငါစက်ပြည့်စီရောပြီးတော့ထားရတဲ့ပိတ်ဘောကရရဆိုလို့ရှင်ခုလက်ရှိမှာပြန်ရန်တောင်မှာဆက်ချက်ရန်လို့ရတယ်အဲ့ဒါဟုတ်တယ်လောက်ဘာလို့အတော့မပြုဘဲနဲ့တိုက်တထားခဲ့ရလဲနော်အထူးထူးဆန်းတယ်နော်ဆိုဆိုကကင်မရာလှုပ်သွားတာဒီက CCTV မလားဒီ CCTV မှာလှုပ်သွားတာကင်ဖိုင်တိတ်သွားလေကျွန်တော်ထိုင်နေချိန်မှာဖြစ်သွားတာဆိုတော့အောက်မှာလည်းဟောအမားတွေပဲခင်းမိထားတာပဲအေးနော်ဟုတ်တယ်ဖွဲနှုတ်ရရှိပြီမဲ့လေအဲ့ကင်မရာနေအဲ့လိုလှုပ်သွားနိုင်နေတဲ့အကြောင်းတော့တိတ်မရှိဘူးပြဟုတ်တယ်ဘာချမ်းတော့ကြည့်လိုက်ပါဟုတ်ပါခုနကခင်မိုင်ကိုအဲ့တောက်ခေါက်တယ်နေကြတယ်ဆိုတော့ပဲတော့ကြည့်လိုက်တော့ကြည့်လိုက်ပါဒီမှာကတ်တာတယ်ဟမ်အဒီမှာတခုစဉ်းသုံးပြီးတော့သုံးပြီးရနိုင်တော့ပြီနော်ဟုတ်တယ်လေးပါထည့်ပြီးတော့နည်းပြန်သွင်းရတော့တယ်။စံအိတ်တွေပါအချိန်နဲ့ပုံတယ်เนาะ။อืมဟုတ်တယ်။ဟုတ်။ဒါဒီဘက်ပဲကြည့်လိုက်။อืมဒီဘက်ပုံများတယ်ကြည့်လိုက်။ဟုတ်တယ်။စပစ်စီ။ဒီဘက်အဟောင်းတွေပုံများတယ်ကြည့်။အော်ဒီမှာကြောင်လေးတွေ့လား။ဒီမှာကြောင်နှစ်ကောင်ရှိတယ်။အကြီးတစ်ကောင်နောက်ဒီကြောင်သေးသေးလေးတစ်ကောင်။ဘာမှလဲ။တက်အောင်မှာ။ဟောချင်မှာ။အော်ခုနကကျွန်တော်တို့အဲ့ဘင်းပြင်းမဲ့ကိုထွက်ကြည့်ရတော့ကြောင်မျက်လုံးပုံစံမျိုးအဲ့တော်ရဲရတွေ့တယ်ဟိုကောင်နောက်ဖက်လေဝင်းဘက်ကနေပြောလေအပင်ကြားရတယ်ပြီးတော့ကြောင်တကောင်ရဲ့အေးရောင်လည်းမဟုတ်ပြီးတော့အဲ့ကြောင်ရဲ့ပုံစံတော်တော်ကြီးရပုံမျက်လုံးကတော်တော်ထူးဆန်းနေတာလေမြင်းနဲ့ထိုးလိုက်ရင်ပိုတိတာသီလားမျက်လုံးကြီးอ่ะဟာ तू อ่ะပေါ်လိုက်ပြောက်လိုက်ဟုတ်လားအဲ့ကောင်ပြောပါလေဆက်ကြီးအကြီးနှစ်ခုတော့ရှိရနော်ဒီမှာလေသုံးခန်းလုပ်ခဲ့တော့ဒီဘက်မှာတော်တော်လေးစက်တွေလဲဝက်ခဲ့ရပုံအခုကကြားရတော့ဒီထက်ကလည်းအဲ့လိုမျိုးတောက်ခေါက်တိုင်းကြားတာဗျဟုတ်လားအေးတော်တော်ကြည့်ရချိန်မှာတော့မကြားရတော့အဲ့လိုမျိုးနှစ်ယောက်သုံးဆောင်တဲ့ချိန်မှာတော့အဲ့လိုမျိုးတော့တော့ဆိုရတော့တော့အဲ့လိုတိုင်းမျိုးဒီတစ်ခုကြားရဟုတ်လားဒီမှာလေအဲ့မှာတစ်ပုံလေးရောဟာလေးပြီးပုံနဲ့မျိုးရေးဒါလည်းပြိဘောကပစ္စည်းတွေများရင်ကဲ။မကြီးစပိန်နေဆိုလို့ရှင်လဲ။ဟွန်း။ဟွာဘာရန်ပိန်နေလေ။ဟုတ်တယ်ဟုတ်တယ်။ဆိုတော့တော်တော်လေးတော့နှစ်ကြာပြီဗျပြောပါ။ဒီဆန်ဆက်ကမတုံးတာ15နှစ်လောက်ရှိပြီနော်။ဒါမဲ့စံစားနေတော့မသုံးမပြုတော့ဆိုမှဒီစံစားရဲ့တက်တန်းကတော့ကျွန်တော်ပြောရင်တော်တော်ကြာတော့ပြီဟုတ်တယ်အထက်မှာချစ်ရတချို့မသုံးဆောင်နေပါရဲ့ဆိုရင်နှစ်တော်တော်ကြာရဲ့ဟုတ်တယ်သုံးဆောင်တွေ့ရဆိုတော့လေနော်
ကျွန်တော်ရေပိုက်အဟောင်းပြက်တွေနဲ့တကားချက်တွေပဲရှိဝင်ကြည့်လိုက်ဒီခဲတော့အခုကဒီမိတုံးမိတုံးဖြစ်သွားရင်ခင်ပြီးတော့ကျွန်တော်တို့အဲ့ဒီနေရာမှာဆိုရင်ဖရဲတွေကြက်ကြော်တွေဆက်ထားနေရမှာเนาะဒါတော့ဒီတော့ကလာဖရဲစင်လုတ်တင်နေရပြီဖရဲစင်ထားမယ်နေရเนาะအေးဟုတ်တယ်ဘယ်တော့ဒါခြောက်တော်မူကြီးပဲเนาะတို့မျိုးလူမနေရဲ့เนี่ยตลอดๆมาๆมาอะไรหนูชะตาโมจีเราတွေ့อ่ะညာเนาะဟုတ်တယ်ဒီဘက်မှာအခန်းလေးတစ်ခန်းရှိခုနကိုမတော်နေဝင်ကြည့်စီဟုတ်လားချက်ဝင်ကြည့်လိုက်မလဲခန်းကြီးကျင်းနေတယ်ဒီဘက်လည်းชะตาโมရှိอ่ะဟုတ်တယ်ဒီชะตาโมလည်းတော်လေးတော့ဖြူလောင်ဖြူလာเนาะထားရပုံနဲ့ကြည့်တာလို့ဟိုခုနကဒီခန်းထဲကိုစဝင်နေချိန်မှာကိုမနေတော့နေရောက်လीအဲ့လိုအမွှေးနဲ့တခုရယ်စပန်တင်နဲ့လို့လို့ဖာနေတော့အဲ့နဲ့လို့တခုရယ်ဒီမှာလည်းအဲ့လိုစပားကြီးလိုက်ရှိရဆိုတော့အဲ့မဲ့ဒီခန်းထဲမှာတော့တော်တော်အဲ့လိုအမွှေးနဲ့ခက်တင်နေရအခုတော့တိတ်မရတော့เนาะမရတော့မရတော့တာအဲ့နဲ့မရတော့အဲ့ချိန်တော့လေချောင်းတင်လို့လားဘာလာတော့မသိဘူးခန်းတော့ချင်းအဲ့ဆိုဟမ်ဒီမှာညဝါလေးလုံးတွေ့လားဟုတ်ရဲ့နော်ဒီဘီယူနဲ့ရေးခဲ့တာလားတောင်းမွင်ဟိုစေးနဲ့ပဲရေးခဲ့တာဘာလို့တကားတော့တေးပိတ်ထားအထက်ကနေပိတ်ထားတာသိလားပြီးတော့အေးနော်ထူးလို့ထူးဆန်းတယ်နော်ဘာလို့အဲ့လိုပိတ်ထားလဲကိုမသိဘူးအေးဟောရင်းတော့ဒီမှာလေလက်ရလို့ပုံတရံနေရှိတယ်တက်လားအော်ဟုတ်တယ်တက်လားအေးတော့ခုနကကြည့်နေတယ်မတွေ့လိုက်ဘူး